ကြအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေပြင်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ဒီမနက်ခင်းမှာတွေ့ရှိထားတဲ့သတင်းထုတ်တွေကိုကျွန်တော်တို့ချင်းချုပ်ပြီးပြင်ပြီးတော့တင်ဆက်ပေးမှာဖြစ်ပါတယ်ဆိုတော့အရင်ဦးဆုံးသတင်းကောင်းကိုဥပါ channel ကပြင်ပြီးတော့တင်ဆက်ပေးပါအောင်ဟုတ်ပြီပေါ့နော်ဆိုတော့ကျွန်တော်ရဲ့ channel ကိုလည်းပေါ့နော်ဒီကျွန်တော်ရဲ့အညီဖြစ်တဲ့ရေးပေါ်ရုပ်ဖြင့် channel ကိုလည်း subscribe လုပ်ပေးကြဖို့ကျွန်တော်ပထမဆုံးနဲ့တောင်းဆိုချင်တယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့သတင်းတွေကိုလည်းအဆုံးအထိတိရှိနှဆင်ပေးဖို့ကျွန်တော်တောင်းဆိုပါတယ်ပေါ့နော်ဆိုတော့သတင်းကောင်းရဲ့ site မှာကြိုကြမယ်ဆိုတော့ပထမဆုံးသတင်းကောင်းကပါလဲဆိုလို့ရှိရင်တော့ဖောက်ပွန်ခရံတွင်တက်ဆွေပြန်လာတော့စစ်ကြောင်းကိုတက်ခမှုမှာဆိုလို့ရှိရင်တော့အတက်ကြီးမှုတူတက်ခမှုနှုတ်အပါဝန်စစ်သား30ဦးတေဆုံးပြီးလက်နက်34လက်တင်းစီရရှိထားလို့သိရှိရပါတယ်ပေါ့နော်ဒီထဲမှာဆိုလို့ရှိရင်တော့စစ်သား30ဦးမတာပေါ်တော့တဲ့ပြုရှင်34လက်တောင်မှလက်နက်ခရံတင်းစီရမိဖြစ်ဆိုတော့အင်မတန်ကောင်းတဲ့တရင်ကောင်းတစ်ခုပဲဖြစ်ပါတယ်ပေါ့နော်နောက်တရင်ကောင်းတစ်ခုကတော့အင်ဒိုနီးရှားနိုင်ငံတွင်တော်ရင်လန်ရေးအုပ်စုမှာကိုစလီမြပဝန်တို့မြမအရေးဆွေးနွေးပွဲကျင်းပနေပြီးအာဆီယံဥရောပသမဂ္ဂနဲ့ကုလသမဂ္ဂမှာတန်အတမန်များတက်ရောက်နေလို့သိရှိရပါတယ်ဒီထက်မှဆိုလို့ရှိရင်မြန်မာအရေးအစည်းအဝေးမှာလေဝက်ဖြစ်ပြီးတရင်ထောက်ပြန်မှုနဲ့တက်ပေါင်ရက်ခွက်မရှိဘူးလို့သိရှိရပါတယ်ပေါ့နော်ဆိုတော့ဒီကတရင်ကောင်းတွေကြားရပွေရှိပါတယ်အခုဆိုလို့ရှိရင်ပိုးမာတွေရက်ခွက်မှာတော်တော်လေးကိုပိုလောင်နေရပါတယ်ဒီတရင်နဲ့ပတ်သက်ပြီးတော့နောက်ဆိုတော့ဒီကတရင်ကောင်းထွက်လာပွေရှိပါတယ်နောက်ထပ်တရင်တစ်ခုကပါလဲဆိုလို့ရှိရင်တော့ဘူကလေးမြို့နေတွင်ထောင်ထွက်များလူမိုက်များနဲ့အယက်သမားများအပါဝန်ကျပ်ဖွဲ့ပါတီဝင်များကိုစစ်တပ်ကစစ်တင်တန်းပေးနေလို့သိရှိရပါတယ်ပေါ့နော်အဒီကဆိုလို့ရှိရင်တော့ဒီစစ်ကောင်စီထက်မှာဆိုလို့ရှိရင်တော့ထောင်ထွက်တဲ့လူမိုက်တွေပြုရှင်တခိုးတွေပေါ့နော်တော်တော်လေးဒီအချိန်ကြီးမှာဆိုစစ်တင်တန်းနဲ့ပေးနေရကိုကျွန်တော်မြင်တွေ့ရအဲ့တကြောင်မလို့ကျွန်တော်ပြည်သူတွေကိုပေါ့နော်လုံးဝပြည်သူမှမတီးပဲနဲ့လုံးဝရရဆက်တက်ဖြစ်နေကြတာပေါ့နော်အဲ့လိုလူမိုက်တအားများများတဲ့အတကြောင်ပေါ့နော်နောက်တိုင်းတစ်ခုကလည်းမင်းလက်မြို့တွင်စက္ကနင်းသူအသက်60အရွယ်ဦးတန်းအောင်ကိုစစ်တပ်ကအကြောင်းမဲ့ဖမ်းဆီးရက်နက်ရွယ်တည်ဆုံးတယ်လို့သိရှိရပါတယ်ဆိုတော့ခုနကပြောတည်တဆက်ပေးတယ်လို့ပဲဆိုတော့စစ်တပ်တွေကအယက်သမားတွေထောင်ထွက်တယ်အကုန်လုံးလူမက်လူလူစုတွေကအကောင်တော့စုပြီးမှဖွဲ့စည်းနေတာတွေ့ကြအောင်လို့ကိုဆိုရှင်အသက်60ရွယ်ဘာမှလုပ်နိုင်တဲ့သူကိုရက်နက်တပ်ဖြတ်နေလို့သိရှိရပါတယ်နော်ဆိုတော့ဒီကတရင်ဆိုးအနေနဲ့ပြင်ပြီးတော့တင်ဆက်ပေးတာဖြစ်ပါကျွန်တော်ပြည်သူတွေတတ်ခံရတဲ့တွေ့ကြအောင်နော်ဆိုတော့ဒီကနောက်ထပ်တရင်တစ်ခုကပါလဲဆိုလို့ရှင်တော့ကီဦးမျိုးနေမှာရှိတဲ့ကြေးရွာများကိုလက်လက်ပုံကြီးနေတဲ့စစ်ကောင်စီတပ်သားများ၎င်းတို့ဘုံတီပြန်လေထိမှန်ပြီး6ဦးတေဆုံးသွားလို့သိရှိရပါတယ်နော်ပြည်လို့ရှင်စစ်တပ်ကကြေးရွာများကိုဥတီတက်ခတ်နေပြီးပြည်သူတို့တေဆုံးပြီး9ဦးဒဏ်ရာရသွားကြလို့သိရှိရပါတယ်နော်ဒီဟာဆိုလို့ရှင်တော့အချင်းချင်းဘုံတီနဲ့ထိမှန်ရင်မှ6ဦးတေဆုံးသွားတဲ့အတွက်ကြောင့်မလို့ရှုံမေးမေးမှပြည်သူရဲ့နေအိမ်ကိုလက်လက်ရင်မှပြည်သူရဲ့ရှေ့နေရာလက်လက်ရင်မှဘုံနဲ့ကျေးသွားတာပဲဖြစ်ပါတယ်နော်တိုက်ခတ်သွားတဲ့ပြည်သူရဲ့အတွက်တော့တော်တော်လေးစိတ်မကောင်းဖြစ်ရပါတယ်နော်နောက်တရင်တစ်ခုကတော့မနေ့ကကျွန်တော်တင်ဆက်ပေးတယ်တရားဝတီမြောက်စင်းတဖူအနှစ်ခန့်တွင်ရေးချင်းချင်းပြစ်ခတ်မှုမှာပြင်းထန်တဲ့ရခဲ့တဲ့ရေးအုပ်ညံလင်းတည်ဆောင်းပြီလို့သိရှိရပါတယ်ကမနေ့ကတရားရတယ်လို့ကျွန်တော်တင်ဆက်ပေးတာဖြစ်ပါတယ်အခုဆိုလို့ရှိရင်တည်ဆောင်းပြီလို့မတော်ပုံတော့ပြီလို့သိရှိရပါတယ်ကနောက်ဆိုတရင်ကနောက်ထပ်တရင်ကောင်းတစ်ခုကပါလဲဆိုလို့ရှိရင်တော့မြို့မြို့အထက်ကတိကျောင်းဝန်းအတွင်မှာတက်ဆွေထားသောစစ်သားများအရက်ထန်တောက်နေတဲ့ဘန်ကာကူလစ်ဘွန်ပြည်တွင်းတက်ခတ်မှုမှာဆိုလို့ရှိရင်တော့နှစ်ဦးတည်ဆောင်းသွားကြလို့သိရှိရပါတယ်ကနော်ဒါအရက်တောက်ရချင်းမှာလစ်ဘွန်နဲ့ပြည်တွင်းလိုက်တာပဲဆိုပါတယ်နှစ်ဦးတော်မှမတာပေါ်တော့ဆိုလို့ဒါအမတန်ကောင်းတဲ့တရင်ကောင်းတစ်ခုပဲဖြစ်ပါတယ်ကနော်အရင်ကကောင်းပါလေနောက်ထပ်တရင်တစ်ခုကတော့ချင်းပြည်နယ်တိနေမြို့ပုံမတွင်စစ်ကောင်စီတကောင်စရင်ကော့ယူမှုကိုတစ်ကြော့စော်လုံးဆောင်နေသူတဦးကို PDF ရလန်းယူလန်းကဖမ်းဆီးချင်းသိမ်းထားတယ်လို့သိရှိရပါတယ်ဆိုတော့ဒီကစစ်ကောင်စီအတွက်တကောင်စရင်အတွက်ခုတလောတတော်လေးကိုလော်ရှားပေးနေတဲ့သူကိုဖမ်းဆီးသိမ်းသိမ်းရတာဖြစ်ပါတယ်နောက်ဆိုလို့ရှိရင်လည်းအဲ့လိုပါဝင်တဲ့သူလို့ရှိလို့ရှိရင်ကျွန်တော်တို့တော်လိုင်းတက်ဖွဲ့တဲ့အနေနဲ့ပြင်ပြီးတော့ထင်းသိမ်းအောင်မှာဖြစ်ပါတယ်ဒီကတရင်ကောင်းနေတဲ့ပြည်သူတွေအဲ့လိုမျိုးတိတိကျကျပါဖို့ပြင်ပြီးတော့ပြောပြချင်တာဖြစ်ပါတယ်ဟုတ်ပြီပေါ့နော်အဲ့ဒါဆိုရှင်ကျွန်တော်ဗီဒီယိုဖန်ကုန်တစ်ချက်ပြင်မှာအားကြည့်ကြအောင်ပေါ့နော်အဲ့ဆိုတော့ပထမဦးဆုံးအနေနဲ့ကျွန်တော်ကြည့်ရမဲ့ဗီဒီယိုဖန်ကဘာလဲဆိုရှင်တော့အဲ့ဒီတပတ်ရဲ့စည်ရီတရင်အချင်းချုပ်ပေါ့နော်အဲ့ဒါရင်းဆုံးပထမဦးဆုံးအနေနဲ့နားထောင်ကြအောင်ပေါ့နော်ဒီဘက်မှာဆိုရင်တော့ကချင်ကမြို့သိမ်းတိုက်ပွဲတွေနဲ့ရှမ်းမြောက်ကစည်ရီရေဘေးအပါဝင်ကောင်စင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ပြနိုင်ဖို့ဒီမျိုးကြီးကစူးစမ်းထားပါတယ်ပထမဦးဆုံးတရင်အချင်းကိုတင်ပြချင်ပါတယ်တရင်အချင်းအနေနဲ့ကတော့စစ်ကောင်စီကအောက်တိုဘာ10ရက်နေ့ကစပြီးသူတို့ထိန်းချုပ်နိုင်တဲ့တိုင်းနယ်ဒေသကြီးတွေအပါအဝင်မြို့ပြကြီးတွေနဲ့ကြီးရွာတွေမှာ၎င်းစည်ရင်းတွေကောက်နေတာပါအရင်2014ခုနှစ်တုန်းကမေခွန်ပေါင်း52ခုသာမေးခဲ့တယ်ဆိုပေမဲ့အခု2024ခုမှာတော့မေခွန်ပေါင်း68ခုအထိကိုဖြည့်ဆည်းရတာပါတော်များနေတယ်နော်မေခွန်တွေကတော့ပညာရေးပြီးတော့ရွှေပြောင်းလို့သားတဲ့ပတ်သက်တဲ့အကြောင်းအရာတွေဖြစ်ပြီးဝန်ထမ်းအင်အား 4,200 အပြင်
ီးသက်တွေပြီးတော့ပြူစော်တီအနေခံတွေပါ၎င်းစည်းကောက်တဲ့နေရာမှာပေါဝင်နေတယ်လို့ဒီကောက်ကန်တွေကပြောပါတယ်ဒါအတူပဲချိုးတင်တရေမပြေပဲကောက်တာချင်းချောက်တာဒီကွန်းနဲ့မှမပါတဲ့အကြောင်းအရာတွေကိုပြီးတာအဲ့ဒါတွေရှိတာကြောင့်စစ်ကောင်စီက၎င်းစည်းကိုအကြောင်းပြပြီးCDM တွေနဲ့စစ်မှုထမ်းဆင်းရဲအတွက်ပါပြည့်စုံနေတာလို့သုံးသပ်နေကြပါတယ်အခုတော့တိုက်ပွဲသတင်းတွေကိုကြွားရအောင်ပါပထမဆုံးကချင်သတင်းအချင်းကိုတင်ဆက်ချင်ပါတယ်ကချင်လူမျိုးအစ်တမတော် KIA အနေနဲ့ကတော့ခြိဖွေနဲ့ဆော့လိုမျိုးတွေကိုသိမ့်ပိုက်လိုက်ပါတယ်ဒါကြောင့်ပဲ KIA အနေနဲ့ရှမ်းမြောက်ကမဘိန်းမြို့အပါအဝင်စွန်ဘရာဘွန်ဆော့လိုအင်ဂျင်နီယာခြိဖွေစတုံးတော်ဘုံရံစင်ပေါ်မြို့လာမိုးမောင်းတဲ့လွှဲချက်ဆိုပြီးတော့စစ်စုပေါင်းစတမျိုးဝင်းကျင်ကိုသိပိုက်ထားကြတယ်နေတာမဟုတ်ဘူးเนาะစနေပါ29နဲ့30ရက်ဒီမှာတော့ရှင်းဖွေကိုသိပိုက်နိုင်ခဲ့ပြီးတော့အောက်တိုဘာ2ရက်နေ့မှာတော့ဆော့လော်ကိုသိပိုက်နိုင်ခဲ့တာပါဒါအတူပဲရှင်းဖွေပန်ဝါလမ်းပေါ်စတမိုင်ဘုံကစခန်းတစ်ခုကိုလည်းအခုရက်ထဲမှာထပ်သိမ်းလိုက်ပြီးတော့ဒီပန်ဝါဘက်ကိုစည်ရင်ဥတည်နေတယ်လို့လေလာသူတွေကခံမှန်းကြပါတယ်ရှင်းဖွေမြို့ဟာမြေကြီးကဆိုင်ရုံမှကြာခံတော့တယ်မှာလာတော့မှာလာတော့ပန်ဝါပန်ဝါမြို့လာတော့မှာเนาะဒါဒီဟာဆိုရှင်တော့အာငါရက်သွားအတော်အတွက်မှာမြို့နဲ့မြို့တွေတိတ်ပိုက်နေတာပေါ့เนาะစိတ်မနာခံကြတော့မှာနေဆိုရင်88မိုင်ဝန်းကျင်ပန်ဝါကနေဆိုရင်မိုင်40အကွာမှာရှိပြီးကချင်အထူးဒေသတစ်ထိချုပ်နယ်မြေထဲမှာရှိတာဖြစ်ပါတယ်ဒါအတူဖားကန်မြို့နယ်တွေကဒီစိုင်းတောင်တိုက်ပွဲကလည်းအခုအချိန်ထိကိုမပြီးသေးပါဘူးစိုင်းတောင်မှာတော့တိုက်ပွဲတွေကြားဒေသခံတွေစိန်နဲ့ချီတည်ဆုံးခဲ့ရတယ်လို့ဥယျာဉ်တွေပြည့်စည်ပြီးဖားကမကစကောင်စီအောင်ရှုပ်တာပေါ့နော်ဆစ်ဆောင်ခဲ့ရတာဖြစ်ပါတယ်လက်ရှိဖားကမြို့မှာတော့ပြည်သူတချို့နေရပြန်ကြပြီဆိုပေမဲ့အခုချိန်ထိကတော့ဖားကမြို့နယ်တစ်ခုလုံးမှာစစ်စုပေါင်းစစ်ပြေးရှောင်4000ကျော်အတွက်ရိတ်ခနဲ့စီးပွားတွေလိုအပ်နေတယ်လို့ကွန်ဒီနေတူတွေကပြောပါတယ်မမောခရိုင်ဘက်မှာလည်းစစ်တပ်ကဝုံမောက်ခမရ4000ခုကိုထိုးစစ်ဆင်နေပြီးလမ်းနဲ့ချီကြတဲ့အထိဘမောဘုံမောက်လမ်းပေါ်က6မိုင်နဲ့9မိုင်ကြားမှာနေတိုင်းလို့လို့တိုက်ပွဲဖြစ်နေတယ်လို့သိရပါတယ်အဲ့ဒီမှာစမ်းတောင်မှာဆိုလို့ရှိရင်အာမနေ့ကဟိုတနေ့ကအာစေတမားတွေစမ်းတောင်မှာရှိတယ်ခင်ဗျာစမ်းတောင်မှာရှိစေတမားတွေကိုငားပြီးတော့စစ်တက်ကပတ်စံပေးပြီးပတ်စံပေးပြီးမှတရုတ်ကို2000ပေးပြီးမှ interlong ကို2000နောင်းနဲ့မြှူခိုင်းတာမြှူခိုင်းတာပေါ့နော်ရှိတယ်နော်ဒီကခုချင်းတိဘောက်ကိုသွားရအောင်ပါရှမ်းမြောက်မှာတော့ကိုကန်တက် MND အသိပိုက်ထားတဲ့လားရှို့မြို့ကိုဒီကြောင်ကနေပြစ်ခတ်တာအပြင်မြေပြင်ထိုးစစ်ဆင်မဲ့ဆိုတဲ့သတင်းတွေထွက်ပေါ်နေပါတယ်။နောက်ကိုင်းတင်ဒီကုတ်ခိုင်ဒါရှုံမျိုးတွေကစစ်နယ်မြေမဟုတ်ပဲအရသာနေတဲ့နေရာတွေကိုဇူလိုင်လကနေစက်တင်ဘာ30ရက်အတွင်းဒီကြောင်တိုက်ခိုက်မှု25ကြိမ်ဘုံအလုံးကြီး100ကျော်ချင်းချခဲ့တာကြောင့်အရသာ32ယောက်တေဆုံးပြီး60ကျော်ဒဏ်ရာရရှိခဲ့တယ်လို့ MNDA ကစစ်မကောင်းစရာပဲနော်။စစ်သွေးလိုင်းတွေပြတ်တောက်နေမှုပြီးတော့တံပြန်ထိုးစစ်ဆင်မဲ့သတင်းတွေနဲ့ဘုံကျဲမှုတွေကြောင့်လာရှုကပြည်သူအချို့ကတော့ဤဆက်ရရွရလေးစီကိုထွက်ပြေးနေကြပြီလို့ကတ်နော်သိရပါတယ်ဒီထဲမှာဆိုလို့ရှိရင်အာအခုမနေ့ဒီနေ့အာဒီမနေ့မနေ့ကောနော်မနေ့ကတရွရဖရားကျောင်းကပြောတော့ပြောကြပါကြပါဒါကဘာအဲ့ဒီအစော့အောင်နာမျိုးတော့မသိဘူးဒါပေမဲ့အဲ့ဒီအစော့အောင်ကိုကြေးချပြီးတော့အကောင်လုံးကိုပျက်စီးသွားပါတယ်ဓာတ်ပုံတွေတူကအကောင်လုံးကိုမြင်နေကြပါတယ်ဆိုတော့ဒီကဒိုးလေးကိုစစ်မကောင်းစရာတစ်ခုနေပါတယ်တယုရဲ့အာဘုရားဘုရားကြောင့်မှဘာလာတော့မသိဘူးသူတို့တယုရဲ့ပတ်ဆိုင်မှုကိုအဲ့လိုမျိုးဘောင်းကြည့်တာဘောင်းကြည့်ရတယ်နော်ဆိုတော့ဒီကအာစစ်မကောင်းတော့ဖြစ်ရတယ်ဘာလို့လဲဆန်ပီတူရဲ့လည်းအများကြီးထိခိုက်မှုတွေရှိနေပြီပေါ့နော်ဆိုတော့ပီတူရဲ့တေဆုံးနာက30ကျော်ပြီးလို့ရှင်တန်ရာရတော့ကြ60ကျော်ဆိုတော့တကယ်တမ်းဒါကျွန်တော်အမြဲတမ်းပြောပါတယ်သူတို့အာစစ်ကောင်းစီဘက်ကတရင်ပေးမမှုကြောင့်ပေါ့နော်တကယ်တမ်းဆိုရင်တော်လိုင်းရဲ့ဖက်ကထိခိုက်မှုတော့မရှိဒါပေမဲ့ဟုတ်ဖက်ရက်ွက်ဘုံမရရရက်ွက်ဖက်ကဝါဒထန်းတာတော့ရှိပါတယ်ပေါ့နော်တော်လိုင်းရဲ့အကုန်လုံးကြနေပြီးပိုင်းညာဆိုရင်ပြောတော့ရှိတယ်ဒါပေမဲ့တကယ်တမ်းကြသွားတဲ့တေဆုံးသွားတဲ့ဟာကဘယ်သူလဲဆိုရင်ပြည်သူတွေပါလေပေါ့နော်စားနေရတော့တေဘုံနဲ့တောင်းခမ်းဘက်မှာလည်းတိုက်ပွဲတွေဆက်ဖြစ်နေပြီးစစ်တပ်ကရှမ်းမြောက်တပ်ဖွဲ့လုံးကိုနေတိုင်းဘုံကျဲနေကြောင်းဒေသခံတွေကပြောပါတယ်တစ်ဖက်မှာလည်းတိုက်ပွဲတွေကြောင်းအလုံးအကန့်တွေရပ်တန့်နေပြီးဒီဘောအပါဝင်ဒီရှမ်းမြောက်ကဒေသခံတွေကစေဝါနဲ့ရိခါတဲ့အရေးတကြီးလိုအပ်နေကြတယ်လို့သိရပါတယ်။ Class တဲ့ဒီရေပေးကြောင်းပြည်သူတွေထိခိုက်ရတဲ့အကြောင်းကိုလည်းတင်ပြဖို့ရှိနေပါတယ်။စက်တင်ဘာ26ရက်နေ့စစ်ကောင်စီကထုတ်ပြန်တဲ့စီးရင်တွေအရတော့ယာဂီတိုင်ဖုံးမုံတိုင်းနောက်ဆက်တွဲရေးချင်းမှုကြောင်းလူပေါင်း425ယောက်တိတ်ဆုံးခဲ့ရပြီး48ယောက်ကဒဏ်ရာရပြီးတော့84ယောက်ကတော့ပျောက်ဆုံးနေတယ်လို့သိရပါတယ်။အဲ့လိုပဲယာဂီနောက်ဆက်တွဲရေးချင်းမှုကြောင်းရေပေးတဲ့ပြည်သူပတန်းကျော်အထိရှိလာပြီးတော့ကနဦးစစစ်ချက်တွေအရအဲ့ဒီမှာအမျိုးသမီးနဲ့ကလေးသူငယ်60ရာခိုင်နှုန်းမိဘပေါင်းနေတယ်လို့အရက်ဖတ်အဖွဲ့အစည်းတွေကလည်းခန့်မှန်းကြပါတယ်။
ဟုတ်ပြီဗောနော်အဲ့ဒီဟာ solution တော့တော်လေးစိတ်မကောင်းဖြစ်ရတယ်ဗောနော်ကျွန်မပြီးမှာ solution တော့အမီ online ရဲ့စစ်ပေးဒီလောက်ခံနေကြတဲ့အထင်အကူကအခု solution တော့ရေးပေးဗောနော်ရေးပေးတဲ့ကျွန်တော်ပြည်သူတွေပြန်မှခံစားနေရတယ်ဗောနော်ပြီးလို့ရှိရင်နောက်တစ်ခုနောက်တစ်ခုကဘာလဲ solution မပူတူကဘာလို့ပေါက်ကွေးနေရလဲ solution အခုတကောင်စင်းကောက်ရနေရမှာလုံချွေးမယူပေးလို့ဆိုပြီးမှအဖန်ခံရလို့ဗောနော်ဒီကခံရလို့ဆိုပြီးမှတော်လေးကိုပေါက်ကွေးထားတယ်ဗောနော်ဆက်တစ်ချက်နားထောင်ကြည့်ကြအောင်ဗောနော်အော်ဒီလိုပြောတဲ့ဘယ်လဲနေစီချဲလဲနောက်ဆက်ပြီးပါတက်တယ်နဲ့ချောင်းလေးပြီးပါတယ်အင်းဒါကစက်ဖက်လုံးမှာတောင်းရှိအော်တက်ကကဇာတော်ဆင်းအောင်လို့ဆိုတာလေဇာတော်လေးတောက်တဲ့လူကိုတက်မယ်လို့တတိယတွေးထောက်ထားတယ်ချင်းချောက်ထားတယ်ပြန်ထားတယ်တက်တယ်ဒီနေရာမှာဒီနေရာမှာဆိုရှိရင်တော့ကျွန်တော်တို့ဖွေရလဲပုပ်ပွင့်လင်းပေါ့နော်ဘာလို့လဲဆိုရင်တကောင်စင်းလာကောက်ရသူတွေကစစ်ကောင်စင်းနဲ့ပူပေါင်းပို့ပေါ့နော်ဒီတကောင်စင်းဒီရွေးကောက်ပွေလုံးမယ်ဆိုလို့ဆိုရလဲရှင်းရှင်းပြောရမယ်ဆိုလို့ရှိရင်တော့စစ်ကောင်စီကအတွက်ပေါ့နော်ဒီစစ်ကောင်စီရဲ့အတွက်ကိုတည်တက်ဒီသူတို့အသက်စိတ်မှရှင်နေဖို့အတွက်ကိုဒီတကောင်စင်းကကောက်ကြလာရွေးကောက်ပွေကလုံးနေကြတာပေါ့နော်ဒါကိုကျွန်တော်တို့ဖွေရလုံးဝတော်လန်ရမှာပေါ့နော်မလို့ရင်လဲကျွန်တော်တို့ကနာဖို့ပဲရှိတာဟုတ်ကဲ့ဟုတ်ကဲ့ကအဆိုရကျောင်းပေါ်မှာနေတဲ့ကံကာကွယ်ပေးရမယ့်တာကတကောင်စီကောက်ခိုင်းရဲ့အစိုးရမှတာဖြစ်ရှိတယ်။တကောင်စီကောက်တဲ့ဘူးလုံးကိုတက်မယ်လို့စက်ကဖိတ်ဆီးတာကြီးညာထားရစေ။အဲ့ဒီအဖွဲ့အစည်းကလည်းကျောင်းပေါ်မှာနေတဲ့ကံကာကွယ်ပေးရမယ့်တာကိုအစိုးရမှရှိတယ်။ဒါကတကောင်စီကောက်တဲ့ဟိဆိုကြီးညာကလေးကတစ်ဆက်ထဲနေတဲ့ပြည်သူကိုအသိပညာပေးလို့မလုပ်ရဘူး။ဒါကလည်းအစိုးရကအသိပညာပေးလို့မလုပ်ဘူး။နိုင်ငံဆိုရင်နိုင်ငံပါမီဒီယာတွေကနေပြီးတော့ဖြစ်စေနေရကျွန်တော်တို့သိနေတာပေးရတယ်ဘယ်သူတို့ဒါကဆေးကောက်တဲ့ဆိုတာဆိုးရတဲ့ပတ်ကံမှုကိုရွေးကောက်ပွဲတွေပတ်ကံမှုကိုကြီးကျယ်တောက်တာဒါကဆေးဘာကြောင့်ကောက်ရလဲဆိုတော့ဒါကဆေးကောက်ရတဲ့အကြောင်းအင်းတို့ကိုပြန်ရပြန်အာเนาะမြာကောမချေပြီးသူကိုအပညာမပေးရပြင်ပြီးသူကိုအာနာနဲ့ပါဝါနဲ့เนาะဆိုတော့ချင်းချုပ်ပြီးမှအတောစင်းကိုကော့နေရတယ်သူကကို့ဆိုလို့ရှိရင်အဲ့ဒီခုတောင်ခုဝဲနဲ့ကော့နေရတယ်သူကအများပြားရှိနေတာရှိတယ်ဟုတ်တယ်เนาะဆိုတော့မြို့ပေါ်မှာတော့ကောင်းမသွားရေးကောင်းမသွားရေးကြဘူးเนาะအဲပြီးလို့ရှိရင်ပြီးသူရလဲအဲ့ဒါဒီစစ်ကောင်စီကဘာကြောင့်တကောင်စင်းကောက်လာလဲဆိုတာအကုန်လုံးသိနေကြတယ်ဗောနော်အဲပြီးလို့ရှိရင်တထူဒီမြို့ကြီးဒီစကောင်စီတင်းထုတ်ထားတဲ့မြို့မှနေပြီးသူဆိုလို့ရှိရင်တော့ပြောလာကြရပါတော့အဲစကွန်စီကောက်တဲ့တကောင်စင်းမှာတော့သူတို့ကမပါဝင်ချင်ဒါမှအတင်းအဓမ္မပေါ့နော်အချင်းချောင်းမှာလာကောက်ရတဲ့ကြောင်ကြောက်လို့ဒီလူမျိုးပေးလိုက်ရတဲ့ဘာညာဆိုတော့အပြောလာကြတယ်ပေါ့နော်ဒါကျွန်တော်ပြည်သူကအကုန်လုံးကတီးပြီးသားပေါ့နော်အခုဒီတကောင်စင်းကောက်တဲ့အတွက်ဘယ်လိုအကျိုးဆက်တွေရနိုင်လဲပြည်သူကိုအသိပညာပေးရမယ်ညီမရှင်ရောမာရနာပုတ်မှဖြတ်ပေးလိုက်တဲ့အစိုးရရုံးသိမ်းပေးလိုက်တဲ့အစိုးရကစကားတစ်ခုလို့ဒီနေ့ညနေနေ့လောက်ကိုပြီးဆောက်တယ်။ဒါဆိုရင်အဲ့ဒီဥပညာရှင်ရဲ့အားကိုဘာကြောင့်နိုင်ငံကိုပြီးဆောက်တယ်။ဒါကောင်ချင်းကောင်းလို့ဆိုရင်အဲ့ဒီဥပညာရှင်ရဲ့အားနဲ့နိုင်ငံကိုပြီးဆောက်ရမှာ။နော်ဂျင်းတောင်တို့အဲ့မှာဗာလဲခင်လောင်နဲ့လို့ပါသေးတယ်နော်အဲ့ဒီပြောင်းမှာရှိနေတဲ့အာဗာလဲအဲ့ဒီသစန်းခန့်လက်တော့အများကြီးအများကြီးရအောင်တော့အကောင်လုံးအမှုပြင်ရသမားတွေအကောင်လုံးပါနေပါတယ်ဆိုတော့ဒီကကသူတို့တွေကိုသွားခိုင်းရမှာနော်သူတို့ကိုသွားခိုင်းရမှာစိတ်ကိုအာဗာဖြစ်တော့ဒင်းတောင်ဒင်းတောင်ပေါ့နော်ဒင်းတောင်ကိုသွားခိုင်းရမှာပေါ့နော်ကျွန်တော်ချီးပြီးနေလို့ဒင်းတောင်ကိုလွတ်ပြေးလိုက်ပါဦးပေါ့နော်ပေါ့ဆုံးနေမှာမပူတူကနော်ဒီလိုတို့ဒီအသိပညာပေးရှင်မရှိတဲ့အခါကျတော့ဘီဘူးကအဲ့ဒီဆောင်စီကောက်တာကိုအပူအလုပ်ကိုထင်သွားတယ်။အဲ့ဒါတကယ်အပူအလုပ်မို့လို့အပူလို့ကျွန်တော်တို့ပြည်သူကထင်တာပေါ့နော်တကယ်တမ်းဆိုလို့ရှင်ဒါတကောင်စင်းကောက်ဤမှာဒီ2025မှာဒီအကြံဖက်မင်းအွန်လိုင်းကသူ့ရဲ့အသက်ကိုစိတ်မရှင်တန်းတဲ့ဘုအတွက်ဘုတကောင်စင်းကောက်မှာရွေးကောက်ပွဲလုပ်မယ်ဆိုတာသူကကြေညာပြီးသားအခုသူ့ရဲ့ထစ်ပေါက်ကရွေးကောက်ပွဲပဲရှိတယ်ပေါ့နော်ရွေးကောက်ပွဲရှိမှဒီရွေးကောက်ပွဲမှာအာသူတို့ကအကြံပညာကြက်ခံရတဲ့နိုင်တိုင်းနဲ့တော့မဟုတ်သူတို့အဖွဲ့ဆိုတော့ပေါ့နော်ဆိုတော့သူတို့ကိုအာနာပါဝါလေးပေးတဲ့ဘာညာဆိုရင်မှလှုပ်ချင်တဲ့တကြောင်လို့စိတ်မလို့အသက်ရှင်နေအောင်ပေါ့နော်အာသူတို့ရဲ့တကြောင်လို့တကောင်စင်းရဲ့ကောက်နေတာပဲဖြစ်ပါတယ်ပေါ့နော်တကောင်စင်းကမကောက်နိုင်တော့ဘူးဆိုတော့ရွေးကောက်ပွဲမလုပ်နိုင်တော့ဘူးဆိုလို့ရှိရင်သူတို့ကလက်နဲ့ချရတော့မဲ့ပြည်သူတွေစစ်ကိုလူထောရတော့အခြေအနေမျိုးဖြစ်နေတယ်เนาะအဲ့ဒါကြောင့်မို့လို့တကောင်စင်းကအသေးအံကော့နေကြတာဟုတ်ပြီဗျာနော်ပြီးရှင်နောက်တစ်ခုကမင်းအွန်လိုင်းအကြောင်းအဲ့ဒါဒီကတင်ဆက်ပေးထားတဲ့ဟာဗျာနော်ဆက်တစ်ချက်နားထောင်ကြအောင်ဗျာနော်ဟုတ်တော့မင်းအွန်လိုင်းတယောက်နေရာတကာသွားပြီးအယုံချိပန်းပြင်ရကိုယ့်ရဲ့စကားတွေကြောင့်ရည်စရာကောင်းတယ်လို့ယွန်းစရာလည်းကောင်းပါတယ်အဲ့မြင်တဲ့ဆစ်ရှုံးနေတဲ့သူကဩဂတ်စတာ26ရက်မန္တလေးမှာလက်ရှိတိုင်းပြည်အခြေအနေဟာမဲမတမာမှုကြောင့်နိုင်ငံရေးအရအရေးပေါ်အခြေအနေဖြစ်ပေါ်လာတာကိုနိုင်ငံရေးအရမဖြေရှင်းပဲလက်နက်ကင်ချက်ဖက်နည်းနဲ့ဖြေရှင်းဖို့လုံဆောင်လာတာကြောင့်ဖြစ်ကြောင်းဒီဖြစ်မှုသုံးသပ်မယ်ဆိုရင်ပ
pinya dat ne ba da chao phit chao tai ngai chung chi be dan na kai a cha phat pu ni ne dai mi da na kat ku phet si ni chao lu pyo su kae ba tai ngai ya me phet chin be a cha phat tat khat pu ni phet chin ni mu de ko thau shi pwe si ko chi ga u de ya me kaw pwe a nyin pwa mu ni ne pat da la yi me kaw pwe ko ma shi ko tai cha kwe shi bi me kaw pwe ko ma shi ye song phet chin a a ti phet de lu pya than da la lu myet pwe pyu bi dan ne a ku ne a na tain kae da ไม่เอาเลยเนี่ยตู้นอนเลยด้วยป่ะแล้วชื่อนักงานเยอะกูนั่นน่ะไก่นี้เนี่ยซาบีเพียงชิ้นแก่น่ะเลยตู้เนี่ยตู้สิทธิ์ตัดป่ะเลยตู้ก็อย่างซုံးนั่นน่ะไก่จับแพ็คเก็บพี่อะคู่มาตอนไหนยังอาสุฤดูเปลี่ยนละญูทุ่งนี่ตาบาจอกป่ะปี่ตู้ลูกกูเตียคันชาผู้จู้ซ้าด่าลูกเปล่าโหลย่าได้พี่ทีเจ้าอย่ากูดีเฉยมาทัดตะเลเลเปล่าเนี่ยอธิกเจ้าเยงกะตู้สิทธิ์ชงดีลูกဖြစ်ป่ะไม่เอาเลยนี่เนี่ยกัจจันตัดป่ะเองลูกนี่จ่องแล้วพี่ยิงทวามเลยลูกอยู่ซะแก่น่ะだใบแม้คิดฤเปล่าทวาดะသူတို့တိမ်မာတစ်ဖက်မှာလက်လက်ကင်အကြမ်းဖက်တဲ့စစ်အာဏာရှင်လူငယ်တွေအရရလက်လက်ဆွဲကင်ပြီးခုခံကြလို့ပြည်သူလူထုအများစုကလည်းထောက်ခံကြပါတယ်လက်လက်မပြေမစုံစစ်ရေးဘဝသေးတဲ့တော်လိုင်းရဲ့အဖွဲ့တွေတဲ့လူမှုကိုမင်းအောင်မင်းတို့အဖြစ်သိခဲ့ကြပါတယ်ကြီးရင်လေးတပ်ပေါင်းစုံကျင်းပြည်လက်လက်ရန်ရာပေါင်းစုံနဲ့သူ့ရဲ့စစ်တပ်ကလွယ်တကူနှိမ်နင်းနိုင်မယ်လို့ထင်ခဲ့ကြပါတယ်ညာဒေသကို6လအတွင်းတင်နေမယ်လို့ကြွေးကြော်ပြီးအကုန်လုံးကုန်ရှုပ်ကုန်တက် policy ကိုကျင့်သုံးခဲ့ကြပါတယ်ဒါပေမဲ့လက်ရှိမှာအညာဒေတာကိုမင်းအောင်လိုက်စစ်တပ်မထိန်ချုပ်နိုင်တော့ပါဘူးဒါပြင်တရင်သားတပ်ဖွဲ့တွေနဲ့ဝင်းတော်လိုင်းတပ်ဖွဲ့တွေပူးပေါင်းတိုက်ခိုက်လာတဲ့အတွက်စစ်ရင်းရအဆုံးရှုံးမှုကြီးမားလာခဲ့ပါတယ်တင်းရဲတဲ့ကောင်တစ်ခက်စစ်ကိုခေါ်ရင်စစ်လာမယ်ရေးချမ်းရင်ရပြီဆိုတဲ့မင်းအောင်လိုက်တယောက်စစ်အရှုံးကြီးရှုံးနေတဲ့မြဘာပြည်ဒုတိယအကြီးဆုံးဗန္တလေးရဲ့လမ်းမျိုးရိုးပေါ်မှာတဲ့အိတ်ကျင်းလူရုပ်ပြတဲ့အထိခက်စစ်ပြင်းချင်းရောက်မှာနက်နက်ကင်ကြက်ဖက်တာဟာသူတို့မဟုတ်ဘူးလို့ကြောင်လင်းနေတော့တာပါပဲစစ်တပ်ကတို့ကြီးကလေတဲ့ငယ်သားကောင်းရန်သားများကိုဝိထုတ်ပေးပြီးစစ်တပ်ကတို့တွေမှာပုံတွင်းထားတာကစစ်ဘုံဆိုတာဘာမဆိုသိဘာမဆိုတတ်ပိုင်းပြီးကိုကဲတဲ့သူတွေအိမ်ဒီကိုအုပ်ချုပ်ရမယ်သူတွေအဖြစ်သတ်မှတ်ထားတာဖြစ်ပါတယ်။မင်းအောင်လည်းအုပ်ချုပ်ခဲ့တဲ့3နှစ်ကျော်ကာလမှာတိုင်းပြည်စည်းဝေးရေးထူးဆိုက်ဆင်းပြီးဗျံပဒါဖြစ်နေတာ။မြန်မာကျပ်ငွေအစမတန်ပေါက်ပွားပြီးတန်ဖိုးကျဆင်းနေတာ။ပုံစည်းတုံးတွေတက်နေတာ။ပုံပစ္စည်းတွေရှားပါးနေတာတွေဟာအာလုံးမြင့်မြင်ပါပဲ။ဝေးစည်းပေါက်ပွားရေးဝေးလဲလုံလဲလုပ်တဲ့သူတွေပန်းချွေစည်းတည်းရွှေကုန်တယ်လို့ပန်းစီစည်းတည်းရစီကုန်တယ်လို့ပန်းစံစည်းတည်းရစံကုန်တယ်လို့ပန်းအကုန်စနေတဲ့ရောင်းတဲ့စူပါမားကတ်မန်နေဂျာပန်းတဲ့မင်းအောင်လည်းအစ်စ်ပေါ်တွေဟာပြက်မယ်ခတ်မယ်ဖတ်မယ်စီးမယ်ဆိုတာကလွဲပြီးဘာမှမတတ်တာပြည်ရမှာစစ်တပ်ရဲ့စီးပွားရေးတောက်တဲ့ခရိုနီတွေဖြစ်တဲ့ဇင်ကဘာဥက္ကေချွေအင်းတင်ဥချခံဒုမဘဘူးသိမ့်ဝေတို့ကဖန်စီထားတဲ့အထိသူတို့ဟာပညာမတတ်တာသာမကစင်ချင်းတုံတရားကင်းမဲ့နေတာရင်သားပါလေရုရှားနဲ့ဆက်ဆက်ရေးတရုတ်ကိုချိန်ပြီးလို့ရမယ်ထင်တာကလည်းနိုင်ငံတကာရေးရာမှာဘာမှမတတ်တာထင်ရှားပါလေနောက်ရှုံးကြသွားတော့လေအယုတ်ဆန်ကြီးကိုဖန်တီးလို့အယုတ်နိုင်ငံခြားရေးဝန်ကြီးကိုလည်းလာရောက်တရိပ်ပေးမှဆက်မလို့ရဲပဲရင်သွွားတာကိုကြည့်ရင်နိုင်ငံတကာဆက်ဆံရေးမှလည်းဘာမှမတက်တာညစ်နေပါလေစစ်တပ်ကတူရဲ့ပြန်မရင်ရဲချက်ဟာတက်မလို့အရာရှိခေါင်းများကိုမွေးထုတ်ပေးနိုင်ရန်စစ်ပညာအတွက်တိုင်းပြည်တဲ့ကဘူတင်တန်းကျောင်းတွေမှာသင်ရုရှားအပါဝင်နိုင်ငံတကာဖို့တင်ကြပြီလေစစ်ပညာတက်သလားဆိုတော့လေပုံစားလို့မရပါဘူးကစ်တဲ့စပွဲတွေမှာဒရုန်းကရေးပါပါတယ်အဲ့ဒီဒရုန်းကိုမင်းတို့တော်လိုင်းရေးမှာစတုံးတာက PDF တွင်တော်လိုင်းရေးအစုတွေက PDF တွင် EA တို့တွေကမင်းတို့တော်လိုင်းရေးစကလေးကဒရုန်းသုံးတိုင်ကိုထူးစားတီထွင်လုပ်တာခဲ့ကြရတာအသင့်လုပ်ပြီးသားတော့ဘယ်မသုံးနိုင်ပါဘူး2023ရောက်မှမင်းအောင်လိုင်းစစ်တပ်ကဒရုန်းတွေဝယ်ပြီးဒရုန်းတပ်ဖွဲ့ဖွဲ့ကြပါမင်းအောင်လိုင်းတက်တဲ့စစ်ပညာကအဆုံးတန်းခံစစ်နဲ့ခရတိုက်ခိုင်းတယ်လက်နက်ကြီးပစ်ကူဒေချောင်းပစ်ကူပေးမယ်ဒီကတိုက်ကြဆူတာပါပဲစစ်ရှုံးလို့ဆုတ်လိုက်ရင်စစ်ကုန်ရုံးတင်ဒေတံပေးထောက်ချဒါပဲလွတ်တက်ပါကျက်တဲ့စစ်ပညာရရုံးသွင်းတဲ့နေရာမှာတော့ခုမှစစ်စတိုက်ကြတယ်ဘုံငယ်မျိုးဆက်တဲ့လူမမိပါဘူးမင်းအောင်လည်းဟာအချိန်ရတာနဲ့ဇရေယာချေဖို့ပဲစဉ်းစားပြီးဖြူစက်လေးလာမှုမရှိဘူးဒီထွင်ပြတင်းမှုမရှိပဲဘယင်ယူယူသမရာယူယူနေတဲ့သူတယောက်ဖြစ်ပါတယ်အချမ်းဖက်တိုက်ခတ်မှုနဲ့ဖြစ်ရှင်းနေမှုတွေကိုရင်ကျေးတဲ့လူအဖွဲ့အစည်းတစ်ခုအနေနဲ့လုံးဝလက်ခံလို့မရတာကြောင့်2021မှာမြေအောင်လေးအာနာယူပြီးစစ်အာနာကိုသိမ်းခဲ့ရင်တိုင်းပြည်အများကြီးတိုးတက်ပြီးမှာလို့အားလုံးရင်ထဲမှာတွေးကြတာပါအခုတော့ပညာတတ်တွေလုပ်ငန်းရှင်တွေအပါအဝင်နိုင်ငံသားတွေနဲ့နိုင်ငံဒဏ္ဍာရီတွေဒီပတ်ကိုဖတ်ကုန်ကြပါတယ်တိုင်းပြည်အတွင်းမှာလည်းပုံစင်းတို့မြင့်မာတာစစ်မှုထမ်းဖို့ဆိုပြီးလူငယ်တွေကိုစစ်တပ်ရဲ့အတမပို့တာလူပြန်ပေးဆွဲတယ်လို့ဝင်ကြတာဖြစ်တဲ့ကြောင်းဆန်နေပါလေ65နှစ်အရွယ်တက်ကြီးရွယ်အိုတွေပါကင်းဆောင်နေရပါတယ်ဆောင်းလာတဲ့ချိန်တက်တန်းတို့ပြီး6လအတွင်းညာဒေတာကိုချေမှုန်းမယ်လို့ပြေကျော်ခဲ့တဲ့မင်းအောင်လည်းဟာအ
ကျွန်တော်တို့ကမိတန်းတရှိအပေးကြတဲ့တော်လန်ဗီဒီယိုအားလုံးစိတ်ချမ်းသာခြင်းကိုကြမှာခြင်းနဲ့အပြည့်စုံကြပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးလိုက်ရပါတယ်ဗောနော်အခုဒါဆိုရှင်တော့ကျွန်တော်တို့ကမိတန်းတရှိအပေးကြတဲ့တော်လန်ဗီဒီယိုအားလုံးစိတ်ချမ်းသာခြင်းကိုကြမှာခြင်းနဲ့အပြည့်စုံကြပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးလိုက်ရပါတယ်ဗောနော်အခုဒါဆိုရှင်တော့ကျွန်တော်တို့ကမိတန်းတရှိအပေးက